video working desk audio gear ဆိုတော့ကိုဝင်မြပေးမှာပဲဖြစ်ပါတယ်ကျွန်တော်လုပ်တဲ့အလုပ်ကတော့ဒီ audio engineering နဲ့ပတ်သက်တဲ့ပညာရပ်တွေကိုသင်ယူတယ်လေ့လာတယ်စီပူးတယ်သူ့ဒေသနာပြုလုပ်တယ်ပြီးတော့ပြန်လည်းမျှဝေတာပဲဖြစ်ပါတယ်ဒါကိုအတူတူကြည့်လိုက်အောင်အဲ့ဒီတော့ကျွန်တော်ရဲ့ဒီ audio setup ကိုကြည့်မယ်ဆိုရင်တော့ PreSonus Iris E3.5 ကိုပြန်ပြီးတော့ထွက်ပါတယ်ဒီတော့ကျွန်တော်ရဲ့ဒီ computer ဘွားကြားတဲ့အတန်တွေအကုန်လုံးဟာဒီ IO station 24C ရနဲ့တဆင့်ဒီ studio monitor ထဲကိုကြားရတာဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်စိတ်ချရတဲ့အတန်တွေဖြစ်ပါတယ်အရေးအသွေးကောင်းမွန်တဲ့အတန်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ setup ကိုကြည့်မယ်ဆိုရင်တော့ကြည်ကြည်လေးလေးရိုးရိုးရှင်းရှင်းပေါ့ပေါ့ပါးပါးလေးပဲဖြစ်ပါတယ်ဆိုတော့ ကျွန်တော်ဒီယုံခမ်းမှာအလုပ်လုပ်တာမဟုတ်ဘဲနဲ့ခီးပါးသွားတဲ့အခါကျရင်လည်းဒီ setup အတိုင်းအကုန်လုံးဟိုတည်သွားတာလွယ်ကူတယ်ပေါ့နော်ကျွန်တော်ဒီ ယုံကြည်စိတ်ချရတဲ့ရေသွေးကောင်းမွန်တဲ့အတန်ကိုရရှိရဲ့ setup တွေပဲဖြစ်ပါတယ်ဆိုတော့ဒီ computer ထဲမှာကျွန်တော်အသုံးပြုတဲ့ input ရဲ့ gain ကိုလည်းတစ်ခုချင်းစီချိန်လို့ရတယ်ပြီးတော့mic input လား line input လားဆိုပြီးတော့ရွေးလို့လည်းရတယ် 48V phantom power ပေးလို့လည်းရပါတယ်နောက်ပြီးတော့ဒီ outputs ပေါ့နော်ဒီ outputs ကတော့ခုနကျွန်တော်ရဲ့ဒီ studio monitor တဲကိုသွားပါတယ်TRS cable နဲ့သွားတယ် left က left monitor right က right monitor ကိုသွားပါတယ်အဲနောက်ပြီးတော့ဒီကျွန်တော်ရဲ့ computer laptop နဲ့တော့ဒီ USB type C connector နဲ့ချိတ်ဆက်ထားပါတယ်ပြီးတော့ဒီ IO station 24C ကို power တီးသန့်ပေးဖို့လိုအပ်ပါတယ်ဆိုတော့ဒီ monitor မသုံးတဲ့အချိန် headphone မသုံးမဲ့ဆိုရင်တော့ဒီ headphone output ပါတယ်ဒီ headphone ကိုလည်း သူ့ရဲ့ volume level ကိုလည်း control လုပ်လို့ရပါတယ်ပြီးတော့ foot switch လေးလည်းပါတာကိုတွေ့ရမှာဖြစ်ပါတယ် Okay, အဲ့တော့ကျွန်တော်ဒီ IO station 24C ကိုကြည့်လိုက်မယ်ဆိုတော့ပထမအဦးဆုံးကျွန်တော်သူ့ရဲ့ controller အကြောင်းကိုအရင်ပြောပြချင်ပါတယ်ဆိုတော့ဒီကျွန်တော်ရဲ့ဒီ laptop ပေါ်မှာ Pro Tools DAW ကိုဖွင့်ထားတယ်ပြီးတော့ဒီ music project တစ်ခုကိုကျွန်တော်ဖွင့်ထားတယ်ပေါ့နော်ဆိုတော့ဒီ music project ကတော့ဒီ track 14 line ရှိတယ်ပေါ့နော်ဆိုတော့ဒီ controller ကိုဒီ Pro Tools နဲ့ ဘယ်လိုချိန်ရလဲဆိုတာကိုအဓိကရှင်းပြသွားမယ်ပြီးတော့ဒီ produce ပေါ်မှာဒီ controller ကိုဘယ်လိုသုံးလဲဆိုတာကိုရှင်းပြသွားမှာဖြစ်ပါတယ်ဆိုတော့အဓိက connection ကတော့လွယ်လွယ်လေးပါပဲကျွန်တော်ဒီ produce ကိုသွားပြီးတော့ ဒီ setup ထဲကနေပြီးတော့ purple heads ကိုသွားမယ်အဲ့ကနေပြီးတော့ကျွန်တော်တို့ဒီ MIDI control မှာဒီအပေါ်ဆုံးမှာ type ကို HUI အဲ့ရနေပြီးတော့ဒီ predefined မှာ IO station 24C ကိုယူရင်းမယ် send to လဲ IO station 24C channel က 6 okay လောက်လိုက်ရင်ဒီ IO station 24C ကဒီ Pro Tools နဲ့တွားပြီးတော့ connect လုပ်ပြီး send ဖြစ်ပြီပေါ့နော်ပြီးတော့ဒီ audio interface အနေနဲ့လည်းဒီ playback မှာလည်းဒီ setup ထဲကနေပြီးတော့ playback engine ကိုတွားမယ်ပြီးတော့ playback engine အလိုက် IO
Station 24C ဖြစ်ရမယ်။အားကြောင့်မှဒီ audio interface အနေနဲ့သွားပါတော့နော်။ဆိုတော့သူကတော့ connection ကတော့ USB type C cable နဲ့တစ်ခုထဲနဲ့ပဲ connect လုပ်တယ်။ဒါပေမဲ့အလုပ်လုပ်ပုံကိုနှစ်ခုအဆိုင်ပေးရတယ်။ audio interface အနေနဲ့ကြတော့ playback engine ကနေပြီးတော့ playback engine IO station 24C ကိုအဆိုင်ပေးရတာဖြစ်လို့ဒီ controller အနေနဲ့အသုံးပြုမယ်ဆိုရင်တော့ဒီ setup ထဲကနေပြီးတော့ခုနကျွန်တော်ပြောခဲ့တဲ့ rubber heads ဒီ MIDI controller ကနေပြီးတော့ HUI IO station 24C receive from IO station 24C send to channel 8 ကိုယူပြရတာဖြစ်ပါတယ်ဆိုတော့အခုဒီ IO station 24C ကဒီ Pro Tools DAW နဲ့ audio interface အနေနဲ့ရော controller အနေနဲ့ပါချိတ်ဆက်သွားပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ project ကိုကြည့်လိုက်မှာဆိုရင်မောက်ဆုံးကျွန်တော်ဒီမှာproject file ကိုတွေ့ရမယ်အမှကျွန်တော်ကဒီ tracks တစ်ခုချင်းစီကိုလိုက်ပြီးတော့ adjust လုပ်မယ်ပေါ့နော်ဆိုတော့အခုဘယ် tracks မှာရှိလဲဆိုတော့ကိုကြည့်မယ်ဆိုရင်တော့လောဆက်ဒီ kick drum ပေါ့နော် kick မှာရှိဆိုတော့ဒီဟာကကျွန်တော် mouse နဲ့keyboard ကိုမသုံးနဲ့ဒီ controller နဲ့သုံးမယ်ပေါ့နော်ဆိုတော့ဒီ channel တစ်ခုချင်းစီကိုဒီ next နဲ့သွားလို့ရတယ်အခုဆို snare overhead ပြီးတော့ tom 1 2 3ဆိုတော့အပေါ်ပြန်သွားမယ်ဆိုရင် tom 1 tom 2 tom 1 overhead စသဖြင့် channel တစ်ခုချင်းစီကိုအဲ့လိုသွားလို့ရတယ်ဒီထက်ပုံမြန်ချင်တယ်ဆိုရင်တော့ဒီ out section ကနေပြီးတော့ channel ကို select လုပ်မယ်ပြီးတော့ဒီ scroll bar နဲ့ channel တစ်ခုချင်းစီကိုသွားလို့ရတယ်နော်ဆိုတော့ဒီမှာ channel ကိုရွှေ့ထားတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီ channel တစ်ခုချင်းစီအပေါ်ဘယ်တစ်ချက်အရင်သွားမယ်ဆိုတော့ဒီ kick channel ပါပါနော်ဆိုတော့ဒီ kick channel ကိုကျွန်တော် pan change နေတယ်ဆိုရင်ဆိုတော့ဒီ mix window ကိုတွားလိုက်မယ်ဆိုတော့အခုဒီမှာဆိုရင်တော့ kick channel ကို assign လုပ်ထားတယ်အဲ့မှာ pan ကိုရေးထားတဲ့အတွက်ကြောင့်မလို့ဒီဘောကနေပြီးတော့ pan ကိုရွှေ့လို့ရတယ်ဒီဆို pan 50ခုညာဘက်နော်ဒီဆိုရင်ဘယ်ဘက်50စသဖြင့် pan ကို change လုပ်ရတယ်နော်နောက်ပြီးတော့ဒီ kick section မှာလဲ fader ကိုကျွန်တော်တို့ adjust လုပ်လို့ရတယ်နော်နောက် track တစ်ခုသွားခြင်းလဲဆိုရင်နောက် track ကိုသွား fader ကို adjust လုပ်လို့ရတယ် snare overhead fader adjust ပြီးတော့ tom fader adjust ပြီးတော့ဒါကြတော့ pan အပေါ်မှာ pan အလုပ်လုပ်မယ်နော်ပြီးတော့ဒီ tracks ကို solo လုပ်မယ်သမဟုတ် mute လုပ်မယ်ဆိုလို့ mute ရတော့မလုံးနဲ့ပါတော့ပြီးတော့မဟုတ်ဒီ record enable လုပ်မှာစသဖြင့်ပါတော့ဆိုကိုလိုချင်တဲ့ track ကိုတွားတယ် solo လုပ်တယ်လိုချင်တဲ့ track ကိုတွားတယ် mute လုပ်တယ်စသဖြင့်ပါတော့ဆိုတော့ဒါဒီ controller ကိုအသုံးပြုပြီးတော့ဒီ pro tools DAW ထဲက setup ကို adjust လုပ်တာပဲဖြစ်တယ် assign လုပ်တာဖြစ်တယ်ပါတော့ဆိုတော့ဒီ section တွေကိုကြည့်ပြီးဆိုရင်ကျွန်တော်ဒီအောက်က transport tools ကိုကြည့်မယ်ဆိုတော့ဒီ transport tool ကဆိုတော့ producer ရဲ့ edit window ကိုပြန်သွားမယ်အဲ့တော့ကျွန်တော်ဒီ transport tools ကိုကြည့်မယ်ဆိုရင်ဒီ pro tools မှာကျွန်တော်ဒီ playback လောက်တာတော့ fast forward တို့ကိုဒီ mouse နဲ့လောက်ဆက်အောင်ဒီကနေတန်းလောက်လို့ရအောင်နော်ဒါဒီကအပ်လေးလောက်လို့ရတယ်fast forward အရှိကိုပြန်ရစ်မယ်ပြောမှာ everyone will know volume နည်းနည်းကျဲအဲ့ဒါကို show ရမယ်နော် everyone will know fast forward ပြန်သွားမယ်ဟိုရှိကိုပြန်သွားမယ်နော်ဆိုဒီပေါ်ကတုံးနေတိုင်းအမဒီ playback ကို loop ပေးခြင်းနဲ့ဆိုရင် loop ကိုရွေးလိုက်ရင်ဒီ play ကလူဖြစ်သွားမယ်နော်အဲဒါမှလုပ်တာဆိုတော့ record လုပ်ချင်တယ်ဆိုရင်လည်း record enable play လုပ်ရရင်recording လုပ်သွားပြီပေါ့နော် record enable record လုပ်ချင်တယ်ဆိုရင် record cloud ကိုနေတယ်ပြီးတော့ play နေလိုက် record လုပ်သွားပြီပေါ့နော်ပြန်ပိတ်တယ်ဆိုတော့ stop playback fast forward loop စသဖြင့်ဒီ transport view ပေါ်မှာအကုန်ပေးလို့ရတယ်နော်ဆိုတော့ကျွန်တော်တို့ဒီ DAW digital audio workstation နဲ့ဒီ IO station 24C ဒီလို connect လုပ်လို့ရတယ်ဒီပေါ်မှာရှိတဲ့ features တွေအကုန်လုံးကိုဒီပေါ်မှာ keyboard mouse မတုံးမနဲ့အကုန်လုံးချိန်လို့ရဖြစ်ပါတယ်ဆိုတော့ဒီဘက်ဘိုင်းလေးကိုဆက်သွားမယ်ဆိုတော့ဒီဘက်ဘိုင်းကတော့ဒီ audio interface နဲ့သွားဆိုင်တဲ့အပိုင်းပါเนาะဆိုတော့ဒီမှာ
1 2 ရှိမှာ ဆိုတော့ ဒီ 1 ကကြတော့ input 1 က level ကို control လောက်တာဖြစ်တယ် ဒီ 2 ကကြတော့ input 2 က level ကို control လောက်တာဖြစ်တယ် ဆိုတော့ ဒီ input က line level လား mic level လားဆိုတာကိုရွေးပေးဖို့ဖြစ်တယ် ပြီးတော့ condenser microphone ဆိုရင် 48 volt ပေးပေးဖို့ဖြစ်တယ် mix ကကြတော့ကျွန်တော်ဒီ playback ကိုနားထောင်မလား input ကိုနားထောင်မလား အဲ့နှစ်ခုကို change ပေးတဲ့ mix ပဲဖြစ်ပါတယ် အခုကတော့ကျွန်တော်တို့ ဒီ input မရှိသေးတဲ့အတွက် playback ကိုပဲရွှေ့ထားပါတယ် နောက်ပြီးတော့ခုနကကျွန်တော်ပြောတဲ့ ဒီ studio monitor နဲ့နားမထောင်ပါနဲ့ headphone လောက်ထားရဆိုရင် ဒီ headphone ရဲ့ level ဖြစ်တယ် ဒါတော့ main ပေါ့နော် ပြီးတော့ဒီ mute ကလည်းရှိမြဒီ main ရဲ့ mute ပေါ့နော် ဒါဆိုရင်တော့အကုန်ကြားရတယ် mute လုပ်ရင် တခုမှမကြားရအောင် tracks တခုချင်းစီ mute လုပ်မယ်ဆိုရင်တော့ဒီမှာ mute လောက်ရတယ် ဒီလိုမျိုး channel တခုချင်းစီရွေးပြီးတော့ဒီပေါ်မှာ mute လောက်ရပါတော့နော် အကုန်လုံး mute လုပ်မယ်ဆိုရင် ဒီကနေ mute လောက်ရတာဖြစ်ပါတယ် so main ရဲ့ audio level ကိုလည်းဒီကနေချိန်တာဖြစ်ပါတယ်ဒီတော့ io station 24c ရဲ့ controller အလုပ်လုပ်ပုံနဲ့ audio interface setting တွေကိုတွေ့ရမှာဖြစ်ပါတယ်ဒီတော့အခုကျွန်တော်တင်ဆက်ပေးခဲ့တဲ့ video ကနေပြီးတော့ကျွန်တော်အသုံးပြုတဲ့ audio gear ဆိုရဲ့အသုံးဝင်ပုံအသုံးပြုပုံစွမ်းဆောင်ရည်တွေကိုအားလုံးသိရှိနားလည်မယ်လို့မျှော်လင့်ပါတယ်နောက် video မှာလည်းကိုယ့်အတွက်ဘယ်လို audio ပညာရပ်တွေကအသုံးဝင်မလဲဆိုတာကိုလည်းစောင့်မျှော်ကြည့်ရှုစေချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်